လက်ရှိအမဒီထပ်မလုံးမှာရှိတဲ့ဒီ dog shutter နဲ့ပတ်သက်ပြီးတော့လည်းအခက်အခဲတော်တော်ဖြစ်နေတာကိုကျွန်တော်တို့သိရဟုတ်ဟုတ်သိရခင်ဗျာအဲ့တော့နောက်ပြီးတော့တခြားသောအခန်းကဏ္ဍတွေအကုန်လုံးကိုဖြည့်ဆည်းပေးတဲ့အပိုင်းနဲ့ပတ်သက်ပြီးတော့လည်းအမတော်တော်လေးပြဿနာပိုင်းဆိုင်ရာတွေရင်ဆိုင်ကြုံတွေ့နေရတယ်ဆိုတာသိရပါတယ်မှာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုဖြစ်လဲဆိုတော့ကျွန်မထပ်မလုံးသွားရင်ထပ်မလုံးတွေရွာလုံးကကျွန်မဒီကွေးချောင်းတော့မကြိုက်ကြဘူးငယ်ရွှေ့သေးခြင်းလေဒီသူတို့ရွာမှာဒီခွေးကြရာကြီးရှိနေရအောင်သူတို့ကရွာခိုက်တယ်လို့မြင်ကြတယ်သူတို့ကငွေပေါက်လို့တည်တည်ဘာကြောင့်တည်တည်ငဘိုးကသူတို့ရောက်မှလူမသိဘူးလားတော့မသိဘူးဟိုတရွာလုံးကဘာကြောင့်တည်တည်ဒီခွေးချာရှိလို့ခိုက်ပါတယ်ဆိုပြီးတော့ကျမချောင်ရွှေ့နေချင်းတော့တရွာလုံးကနှီးုံစုံနေအောင်ဖြစ်တယ်လွတ်လာတဲ့ကောင်းလေးဆိုလို့သူတို့နေသူတို့နဲ့ရိုက်တတ်တဲ့တာမျိုးရှိတယ်နောက်ခွေးချာလို့ကျမကြီးကကျမသိရင်စိတ်ကောင်းမှဆိုကျမကိုပြောဟုတ်ကျမရောက်လိုက်တယ်ကျမအကောင်ကြီးဆက်လိုက်တယ်ကျမတန်းသိတယ်ဟုတ်ကဲ့ဟုတ်ဆိုကျမစိတ်ဆိုးတယ်ပေါ့နော်ဒါပေမဲ့လည်းသူတို့နဲ့ကျမဖက်ပြီးရန်ဖြစ်လို့မရတာကသူတို့ရွာထဲမှာကျမခွေးချာရှိနေလေရှိတော့ကျမကိုမုန်းရင်ခွေးလိုထက်လို့မယ်အဲ့လေကျမမကြိတ်ခွေးကိုခံရတယ်ပေါ့အဲ့လိုဖြစ်လဲဖြစ်ပေါ့နောက်ကြတော့တရက်မှာအခုဒီပြီးခဲ့တဲ့ဇန်နဝါရီလ31ရက်လို့ထင်တယ်အဲ့ရက်လောက်မှာကျမခွေးချံအခုကြီးကကျမကိုပုံဆက်လာပြီးတော့ကျမအမေမျက်စုံကိုရေးတယ်ချက်ဦးတဲ့ချွေချံချွေကြောင်းဝင်ဆိုပြီးလူတွေများထွက်လိုက်သလားတဲ့ဩဟုတ်ကျမမထွက်ပါဘူးဘယ်လိုလဲတော့မသိဘူးလူတအုပ်ပဲတဲ့အများကြီးပဲတဲ့ရောက်လာပြီးရောတဲ့ချက်ဦးပတ်ပတ်လေးပြေးရွေးလိုက်တိုင်းနေတဲ့လိုက်လာလိုက်ရင်ကောင်းမယ်ဆိုတော့ကျွန်မအဲ့ဒါဆိုအဲ့ရတယောက်ကိုဖုန်းပေးလိုက်ဆိုပြောတော့ဒီဖုန်းပေးတော့တိတ်မကိုင်းငကိုင်းနဲ့လာကိုင်းတယ်အဲ့ဒါကျွန်မလူလဲပါလဲညာလဲမိလိုက်တော့ဝင်းမြုံကြီးထွက်လိုက်ပါတဲ့ပေယူလာတိုင်းလာတဲ့အခုညီမျိုးကိုလာတော့ပါတဲ့အဲ့လိုပြောတယ်အဲ့ဒါကျွန်မလည်းချက်ချင်းလိုက်ချပါတယ်ပေါ့ပြောတော့သူတို့ကအဲ့မှာညောင်ဝင်ပြီးတော့သူကကြောက်တောက်ရောက်သွားပြီးရဲ့ကျွန်မကြောက်တောက်လိုက်ခဲ့တော့လို့ပြောတယ်ကျွန်မကပြီးတော့ဒီဖုန်းညောင်နောက်ဘက်ကသာသနာပိုင်ကြီးတော့လေးမှာတပင်းနေရှင်ပြီးတော့ဝင်ခတ်ပြီးတော့ကိုယ်တခါရှုပ်ပြီးလို့ရဆိုတော့ကျမစိတ်ထဲမှာတမျိုးဖြစ်သွားတယ်ဒီခွေးတွေကကျမခုမြတ်တူကျော်လည်းမဟုတ်ဘူးလားဒါကျမငူထားရခွေးလေအခုဒီဘက်ခွေးဘာကြောင့်လဲပြပြလေဆိုတော့ဩဟုတ်ကဲ့အဲ့ဒါအကဲကျမဒီမှာတော့ကျမအဆင်မပြေဘူးဒီကြောက်တန်းဒီမျက်စုံညီနောင်ရဲ့နောက်ဖက်အကဲခုပြေးသွင်းမဲ့နေရာရဲ့ဟိုဝန်းထဲလေးမှာကျမတစ်ချိန်ကခွေးကလို့ခွေးနှလားလောက်ဆိုပြီးတော့အဲ့နေရာကလွတ်သွားရင်ခွေးသားတွေစားကြတယ်ခွေးသက်စားလိုက်ကြတယ်ခွေးသားအရန်စားရကြွာတော့ကျမဒီမှာကူးထားရင်ဘဝအဆင်ပြေဘူး။နောက်ဆရာတို့ပြီးထားတဲ့နေလည်းရှိပြီးသား။အဲ့တော့ဆရာတို့ပြီးတဲ့လက်ကူကိုကျမရှုပ်ကျင်တယ်ပေါ့နော်။ဆိုအဲ့ဆိုရင်လည်းသူ့ရဲ့ PS ဆိုရဲ့ဖုန်းနံပါတ်ကြီးကဆိုတော့ခွဲဆုံနဲ့ချိန်ပြီးခဲ့တယ်။တော့တော့၃လေးကရက်ပြီးသူကျွန်တော်မှရှိမယ်။နောက်ပိုင်းသူနေပြီးတော့သွားတော့မယ်လို့ပြောတယ်။အဲ့ဒါလည်းကျမလည်းအဲ့ဒီအရင်ပြီးတော့နောက်နေ့မှာပဲချက်ချင်းသိချင်းဆိုတော့ပေါ့သူတို့ကျွန်တော်မှရှိတဲ့ချက်ကနောက်ပိုင်းရှိတော့ဖုန်းဆက်လိုက်တော့သူ့ PS ဆိုတာနေပြီးတော့စီးကိုသွားပြီးလို့သိရတယ်။အဲ့ဒါလည်းကျမကဘူးကြည့်မယ်ဆိုဆိုတော့ခါကျတော့နောက်ပိုင်းပြန်ဆက်ဆိုပြီးတော့ပြောတယ်။တော့ပြန်ဆက်တော့လေဆက်တိုင်းဆက်တိုင်းဆက်ဆက်တော့လို့မရဘူးအဲ့ဒါလည်းဘာကြောင့်လဲတော့မသိဘူးပေါ့နော်ဒါစိတ်ထဲမှာတခုစိတ်ထဲမှာဖြစ်တာဘယ်ကိစ္စလို့ဆိုတော့စီကံလေးတော့ရှိနေတယ်ပေါ့အခုဟိုအခက်ခဲဖြစ်နေရဆိုတော့အပိုင်းကအလူရှင်တွေလိုအပ်နေတယ်ဆိုတော့အပိုင်းရဲ့အနောက်တစ်ခုကျွန်တော်မေးချင်တာအကယ်၍ကျွန်တော်ဒီ dog shutter ကြီးတစ်ခုလုံးဟာလှဲကူးတီမြေငါးအေကအပေါ်မှာကျွန်တော်တို့တည်တည်ချာချာလေးတိဆောက်ပြီးသွားတဲ့အခါကြလို့ရှိရင်အမဖြစ်ချင်တဲ့အမထပ်ပြီးတော့စီမံခန့်ခွဲမဲ့တခြားသောဒီပရိုက်တာပေါ့နော်ဒီဒရိတ်ဆန်လေးနဲ့ပတ်သက်တဲ့အစီအစဉ်လေးလည်းသိချင်ပါတယ်ဟုတ်ကဲ့အဲဒါသူကခုနကငားရီကာကီစာပြောကြတာတခုရှိတယ်ပေါ့ဟုတ်ဆိုတော့အခုဒီထပ်မလုံးမအကောင်တော့တော့ကျွန်တော်ကကျွန်တော်ကျွေးနေတယ်ပေါ့နော်လူချင်းလာပြီးတော့ဟိုကျွေးရင်ကျွေးအသာတော့လာကျွေးရင်ကျွေးပေါ့ကျွန်တော်အတူတူလက်ခံရမှာလို့ကျွေးလို့ရတယ်ဒါပေမဲ့ဘုဖက်ကျတော့အခုဝင်းခတ်ဖို့ရတယ်ပေါ့အများကြီးလာတော့မှာအခုဟိုတရားပတ်လည်မျိုးမနေကုန်တော့နောက်ပိုင်းကျွန်တော်တို့ကငားရီကာကိုဝင်းခတ်မယ်ဆိုကိုကြတဲ့ကတိတ်ပေါင်းနေမှာမဟုတ်ဘူးကျွန်တော်တို့လည်းမနိုင်တော့ဘူးအဲ့တော့ကျမအလူချင်းကိုအများကြီးခေါ်ရအောင်ပြီးရင်ငါးအိတ်ကရောက်ပြီးဖြစ်ပြီးတော့ရင်ကျောင်းတွေတော့ခွေထည့်ပြီးရင်ခွေးကောင်ကြီးထောင်တော့ဘကရှိတဲ့အကောင်ကြီးရဲ့လက်တင်စိတ်ဆိုရှိပြီးလိုလာပြီးဆိုအဲ့ကြရင်ကျမတို့ဝေကောက်ဖို့လုပ်တော့မှာပေါ့နော်တန်လို့လေဒီကလာမှကျမနေမကောင်းတာနဲ့ခဏရက်ထားတာပေါ့နော်ပြီးရင်ကျမတို့ကျမရှက်တာကိုကျမနာမည်ရေလူကူရေကျမတေချာရွေးမယ်ပြီးပြီးရင်မိရိုင်နဲ့ဒီအောင်လူတွေကိုလုံးချပြခြင်းနဲ့ပေါ့ချပြပြီးလို့ရှိရင်ကျမတို့ငွေလက်ခံတဲ့နေရဘယ်နေရဘယ်နေရဆိုပြီးကျမတို့ပြင်ညာထားမယ်ပေါ့အဲ့နေရတွေကျတဲ့နေရမလိုပါဘူးအဲ့တတ်မှတ်ထားတဲ့နေရာပဲလူပြီးလို့ရှိရင်အဲ့ဒါကိုကျမတို့စနစ်တကျနဲ့ဝေကောက်တာကိုစနစ်ကျနဲ့လုပ်ပေါင်းမှာပေါ့ဒီဇက်ပို့ဇက်ရံနေနဲ့ပတ်သက်ပြီးတော့လဲဒီလိုပေါ့နော်အမှုပညာပိုင်းဆိုင်ရာပံ့ပိုးရတဲ့ထူကြလေးနဲ့တဲ့ဒီအတုံးတုံးနဲ့ပတ်သက်ပြီးတော့လည်းအတိတ်ပဲဖွင့်ဆိုခြင်းပါခင်ဗျာအမလည်းအများကြီးပြောခဲ့ဥပါတယ်ထမင်းဝိုင်းတဝိုင်းမှာထမင်းကြီးပဲစားလို့မရပါဘူးဟုတ်ပါတယ်ငပိရီလေးနဲ့စားမယ်ဆိုလို့ရှိရင်ပို့ပြီးတော့ရတာရှိသလိုပေါ့နော်အမတို့ရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးတော့လည်းဒီ Academy
Song Pia Chari Abaini Ule, Ma, don't be wrong, Maho. A little bono, Mago Mira interviewed in a Mira Pio Valley. Magono Zabuzayani, Boaha, tell me why the wine are canyon in a pitcherly, Alang, B, Lituziali, oh, Lucomle, Luria, Jomezo, Timisaja, my brother, Timeha, I mean, I'm in Viriba, Alla, tell me why you see the Luria Taitari Bono, Hema, how do you know of Tahin Salu Kalenda, what Tahin Salu Kalenda, Timisara, Eluma Pioja, how do you know he, oh, a pitcherly Salayara, Dituziane, Hala, Gadachin, the Dink Pitcherline, you had those only. Salayara and Indinit, Jadai, what I know. Manai me, Busu, the Tame Wine, Nazwa Shibare, Ero Maguna Zabuzayale, Dilubokianinali, Jacai, Nabijeli, Bozam, Yuli, Lube, D Zakar Gama Gilane, a Kulumbubo, Yao Chuko, the Lazu, a Gama Gila Chumara, Ah, Gilayara, Macu, Yangono, a Gama Macuan, Luanio, Hatario, Ludore knows, eh. Amalima solution, like Kunidulia, Ambali, Sulezayoma. Ah, Nidoni, a piano, look my nabe, Jibo Kenaya, which I'm a beauty, Lutiawe, I didn't do bono to look to Ashare. Ah, I call in a canvino, Kukalan, and Wallet, Nile Chabi, Kauna, Karia, and Yaiwe, Zurata, Kenyan in a pitcherly, Kenyan, Kaunia, Prita Gapione, Tabime, D. Hadi, Yamapola, Pene, Jatahan, Watahan, Ne, Bet, Timmy Pietuarale. ဖြစ်ခြင်းဖြစ်မှာပေါ့အဲ့တော့မကုန်းတို့ဇပူဇယံနေအပြင်ရုပ်ရှင်လောကသားတွေအကုန်လုံးဟာစဉ်းစားလူကြီးတွေပုတ်ဖွဲ့ရဲ့အမှတ်ပေးစီမံကိုတကယ်လည်းမသိရဘူးတကယ်လည်းမသိရပါဘူးမသိလည်းမသိခဲ့ပါဘူးအဲ့အတွက်ကိုမကုန်းတို့ဒီဒါတာခိုင်းတဲ့အတိုင်းဒီနေရာမှာထိုင်မယ်ဒီလိုပြောမယ်ဒီလိုအိုက်တင်နဲ့မုတ်ထက်ပြီးတော့ပြောမယ်ဒီလိုအိုက်တင်နဲ့အော်ပြီးတော့ပြောမယ်ဒီလိုအိုက်တင်
ลูกเจ้าเนี่ยจำเนี่ยยันพี่มาละฮะจุ๊ยเจ้าเนี่ยขันใหญ่มาละไปพี่เด็กขันใหญ่มาละถ้าเรียกมันมีนายต้องปริตตะกูมาคุณว่าเนี่ยเส้นที่ยาวเราเปลี่ยนเนี่ยไอ้มาปริตตะยิ่งเชี่ยวกูเนี่ยจะเช็ดที่ตัวอ่ะดีกว่าเลี้ยงเรา เราปฏิทักใจเด็ดมาทำอะไรไหมเอ้ยมาคุณรู้มาอะไรรู้ว่ากูดีรู้ไหมสนามบอลเป็นอันนี้บีบอ่ะเป็นกว่าการอุปยงงานมาปีมาละเป็นกว่าการเป็นเซมมาปีมาดีรู้มีอะไรเนาะมันงานจะเปลี่ยนตัวบีลาสุระมาคุณรู้มาไม่ตีไหนเนี่ยด้วยได้ตัดเต็มไปเลยตายตายตายเย่เต็มใจเลยตายแต่ยังรอดีเนี่ยมูยารีเนี่ยกูมันตามบีบอ่ะลงเนี่ยละน่ารู้กูว่าเลยเอเกนมีด้วยจิ้วจูซาจาระรู้ปัญญาเสียงเที่ยวมั่งสิจูซาจินจ้า แกนมียาแกนมีเจ้ามาคุณรู้นี่เป็นยาชนิดยาชูซาจาระมาหอบเบาถ้าอย่างนี้จูซาเรื่อยๆเนาะถ้าเราเรียนเราเพียงยาเด่นเนี่ยเราเทมีโรไม่ยาเราเลยนี่เป็นยาชนิดยาอันนี้เนี่ยเราอายุบีหูเชนเนี่ยมาคันซาเราอ่ะแม่เมย์เราเทมาเลยที่ตัวสองตะกูลูกกูลูกเด็กข้ามาที่รู้ไอ้เด็กบางส่วนลูกตะโพที่สองที่อยู่ในหูสาวนายบุปผาเนาะสิกูพิเศษอะไรอะไรพ่อพูดเลยสิว่าไอ้ลูกสิกูพิเศษอะไรมาโกนุ่งเดียววันซาลูยาละอะไรเราไปดูว่าเต็มบี
အရန်ချစ်ဖူးရမယ်အရန်အသေးကွယ်ဖူးရမယ်အရန်စင်ရဖူးရမယ်အရန်ချမ်းသာဖူးရမယ်အဲ့တော့စင်ရတဲ့ချမ်းသာတာအပထားပါချစ်ဖူးရမယ်အသေးကွယ်တော့ခံစားဖူးရမယ်အဲ့ဒါတွေကကုန်ချမ်းပဲဟုတ်ကဲ့ပါခုနကဟိုအရန်ကိုချစ်ခဲ့ရပြီးတော့အရန်အသေးကွယ်တဲ့ဒဏ်ကိုလည်းအကောတမင်တကာလောက်ယူဖန်တီးခဲ့ရလားအကိုကိုတိုင်ပဲကြုံတွေ့ခဲ့ရသလားဆိုတာအကိုရဲ့အဖြေတွေကနေပြီးတော့အရင်စိတ်ဝင်စားဖို့ရတွေ့ရပါတယ်ခင်ဗျာတမင်ကတော့အကိုတိတ်ချစ်ခဲ့ရဘူးတဲ့လူတွေရှိတယ်အသေးလေးကွယ်ဘူးတယ်အသေးကွယ်ဘူးတယ်ဆိုတော့အဲ့လိုပေါ့အချစ်ကမီလာဆိုစကားတိတ်မှန်တယ်နော်မီးတဲ့ဘူးတယ်နော်အချစ်ဆိုတာဘာဖြစ်လို့တော့အရန်ပူတော်လုံးနဲ့အဲ့လိုချစ်တစ်ခုကိုဆုံးဆုံးလိုက်ရတဲ့အချိန်မှာတတိယလွမ်းစွတ်တာတွေကအဲ့လိုအရန်ပူလောင်လို့နေအတန်တန်ကြာရင်ကိုလာနေရလားသွားနေရလားသူပဲရောက်လာတာလားဟာအဲ့လိုမျိုးတွေဖြစ်ပြီးတော့အလုတ်ကိုမလုံနိုင်ဘူးအလုတ်ကိုဖြောင်းဖြောင်းတန်းတန်းမလုံနိုင်အလုတ်ထဲမှာလည်းစိတ်မရှိတော့ဘူး
Alu cima, jamnya sibuk. Nanti apa hendak beli yang pelalai lemakan? Tu matu tu pelalu jenai. Alu muri tegu buat, alu dia kanda jadi sih gak buat. ตีเลยชิคเก็บบุหรี่ตีชิคเก็บบุหรี่แต่เด็กก็บุหรี่บ่เนาะฉันว่าไอ้ท็อปชูปีเดียวใช่ไหมฉันว่ามันไม่ได้อะบุหรี่มันเป็นไม่ใช่เพียงแต่ฉันว่ามันไม่ได้อะบุหรี่ส่วนใหญ่มันเป็นไม่ใช่เพียงแต่บ้านนี้ฉันว่าตัวแม่ซูยี่ฟินแต่ดีไฟมาจีท่าตัวเอเกอร์มีย่าสาสาวเพื่อนเอเกอร์มีย่าหนาวอยู่เนาะลาบีลาบีส่วนใหญ่เอเกอร์มีย่าเขียวเนาะแต่บ้านแม่ซูยี่ท่าเนี่ยสาดาลีเนี่ยมาวันนี้เนี่ยแค่สามปีส่วน เราจะเอาเจ้าที่เจ้าเนาะปริเดกาเลยเจ้าที่เจ้าเนาะว่าอากูมีเอาเขียวเนาะแต่เป็นแม่กูยังเลี้ยงเอาเขียวสุดาเลยตุ้งแท้ยิ่งชี้เลยกิสาชี้เนี่ยมาว่าสุดาสักคนเราไปเลี้ยงเขียวเนี่ยจ้าเอ้าแต่กูเหรอเต้กูเหรอยุ่งกูแค่ซาเจ้าเนี่ยมาได้ใจเนาะมันก็รู้เนี่ยรู้ป่าวเลยเนี่ยป่าวเลยสุดาเราดูว่าตัวที่มา เอาเงินเนี่ยเอาไว้ทำอะไรมาลาดิเจนนะบอกลาดิเจนนะบอกตัวเองทำมาเนี่ยดูดิฉันอารมณ์กิจสารีดูเยอะมากเนาะอาเจนมาพิจารณาดูจะเยอะบีแต่ไม่ปุ๊บดูแม่สุยาดูเป็นทางการเออสุดท้ายเราเนี่ยก็สามเดือนที่เนี่ยสมัยว่าปุ๊บดูแลดู Yo me solucioné, pide que te den algo. Vamos, chica, pide que te den algo. Chica, pide que te den algo.